အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တို့ recipe ကျူကချက်ပြသွားမှာကတော့ကြက်သားတာကူပဲဖြစ်ပါတယ်ပထမဆုံးတာကူကိုရေမြုပ်ထည့်ပြီးတော့မိနစ်30ခန့်စိမ်ထားရပါမယ်ပြီးမှရင်တာကူစီလေးတွေကိုခပ်ဖွားဖွားလေးခြေပေးရပါမယ်ကြက်တုံဖြူကြက်သွန်နီရောနဲ့စီရင်တက်ရပါမယ်ပြီးသွားတဲ့ခါကျရင်ကြက်သားထည့်ပြီးတော့ငွေပေးရပါမယ်ပြီးရင်ပန်းငမြိုင်ကြီးကြက်သားမဟုတ်ပန်းငမြိုင်ရဲ့နောက်မြုပ်ကောင်းနဲ့ကြက်သွန်မိတ်တို့ကိုထည့်ရပါမယ်ခုနခြေထားတဲ့တာကူစီထဲကိုကြက်သားထည့်ပြီးတော့အလုံးလေးလုံးပေးရပါမယ်ပြီးတော့ပေါင်းနဲ့ထည့်ပြီးတော့7မိနစ်ခန့်နူးအောင်ပေါင်းပေးရပါမယ်ပေါင်းပြီးွားတဲ့ခါကျရင်တော့အရသာပြေဆုံးပြီးတော့အနက်မွေးလာတဲ့ချက်သားတာကူကိုအားရပါမင်းရှိစားလို့ရပြီဖြစ်ပါတယ်ကျေးဇူးတင်ပါတယ်